And now, the moment we've all been waiting for. Let us welcome Global Cebu FC and Yangon United FC. Thank you.
ပေါ်စောယုတ်တန်လိုက်ကိုကြည့်ရှုအားပေးနေကြတဲ့အားကစားဝါသနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါမြန်2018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 
ကိုကိုပြန်တဲ့အနိုင်ရရှိထားခဲ့တာပဲဖြစ်ပါတယ်ဒါကြောင့်ကိုကိုနွေနွေတွေ့ဆုံထားခဲ့တဲ့ဒီနှစ်သင်းရဲ့ဒုတိယအကြိမ်မြောက်တွေ့ဆုံမှုမှာဖေသင်းကနိုင်ပွဲတပွဲရမှတ်၃မှတ်ရယူသွားနိုင်မလဲဆက်လက်ဆောင်ကြည့်သွားမှာဖြစ်ပါတယ်ဒီနေ့ပွဲစဉ်မတိုင်မီရှင်မြိုင်ကစားခဲ့တဲ့ပွဲစဉ်၃ပွဲမှာ ထိုးသင်းနေတဲ့နိုင်ပွဲပွဲဥမှာပုံဖော်ထားနိုင်ခြင်းမရှိသေးပဲတပွဲသေးနှစ်ပွဲရှုံးရှာမတ်တမတ်သာရရှိထားခဲ့ပြီးအမပေးစရာရဲ့အဆင့်၄နေရာမှာရှက်တီနေခဲ့တာဖြစ်ပါတယ်ဒါကြောင့်ရန်နုံးမြစ်နိုင်ပွဲဆက်ကအမပေးစရာကိုဥဆောင်နေခဲ့တဲ့ရန်ကုန်ယူနိုက်တက်အသင်းနဲ့နိုင်ပွဲရရှိဖို့ရုန်းကန်နေရတဲ့ဂလိုဘယ်စီဘူးအသင်းတို့ရဲ့လက်ရှိတွဲဆုံမှုကလည်းဘလို့ရလဒ်မျိုးထွက်
ဒီနေ့ပွဲစဉ်ကတိကျတလို့ရှိသွားမှာဖြစ်ပေမဲ့လေပြင်မဲ့တင်းနေနဲ့ဒီနေ့ပွဲစဉ်မှာအနိုင်သုံးမှတ်ရယူထားနိုင်မှာပါလက်ကျန်ပွဲစဉ်နေမျောလင်းကျွတ်ဆက်လက်ရှင်းတမ်းမှာဖြစ်ကြကြောင်းဒီနေ့တင်းရဲ့ကိုစီရွေချက်တွေနဲ့ရှင်းမြိုင်လာမဲ့ဒီနေ့ပွဲစဉ်ကတော့ဘယ်တင်းမှာပြင်မဲ့တင်းကိုအထင်သေးလို့မရတဲ့နေထားဒီမှာရှိနေကြတာဖြစ်ပါတယ်ကုစုံတော့ရူဖိုလမ်းကမကျို
ကျွန်တော်ကြောက်ကောင်းမွန်ဂိမ်းပဲအပြုတ်သွားခဲ့တာကြောင့်ကိုသမားဆက်ဆက်နိုင်မိရဖန်ယူသွားခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ရောင်းစကုနာကိုနေကစတင်ကပြန်ပွဲအစီအမင်းစီကဲကိုနင်းငယ်ပြောင်းနေလိုက်တဲ့နေသားရီကြောင့်မပေးစရာအူဆောင်နိုင်ခဲ့တဲ့အတင်းတင်းရတာနောက်ဆင်းကိုတက်ရောက်နိုင်ဖို့ချင်းဒီကောင်းတွေကိုပိုင်ဆိုင်မှာဖြစ်ပြီးစင်းနှင်းနေရာမှာရှက်တိနေတဲ့အတင်းရနောက်ဆင်းက
ကျွန်တော်နေတဲ့အတင်းအားဒီနေ့ပွဲစဉ်မှာအနိုင်၃ဘတ်ကိုတော့ရယူထားနိုင်ဖို့လိုအပ်နေကြတာဖြစ်ပါတယ်။ရရှိနေတဲ့အောင်ဆက်ရှိကုန်းနေ AFC ကပြိုင်ပွဲကိုမြန်မာနေရှင်နယ်လိဂ်ကလပ်အသင်းနေဖြစ်ကြတဲ့ရှယ်ယူနိုက်တက်ရန်ကုန်ယူနိုက်တက်အသင်းတို့ဝင်ရောက်ရှေ့မြိုင်ကစားခဲ့ပေမဲ့ရှယ်ယူနိုက်တက်အသင်းအားအုပ်စုအက်မှာသူတို့အသင်းနေနဲ့ဒရော်လေးကိုရလက်ပိုင်းဆိုးရွားမှ
ပြင်းပြင်းထန်ထန်ပြီးတော့ပုံဖော်ထားနိုင်မှုလိုအပ်နေကြတာဖြစ်ပါတယ်ဘာပါစုလည်းပြောမြောက်ချပြထားတယ်ကြာသည်အမြန်မန်ကံဘူးကျူးသားမှာရှင်ဦးနေတဲ့တင်ခန့်စေကဒီနေ့ဟာတာဘူးကျူးသားနေကြတာဖြစ်ပါတယ်လက်ရှိမှာလေကလိုပဲစီဘူးတင်းရဲ့တိုက်စစ်ကိုဟန်တာဘူးကျူးသားရင်ကျောင်းကံဘောကလိုပဲစီဘူးတင်းရဲ့ကန်ဝင်းရရှိမှာဖြစ်ပါတယ် ပွဲစားရဆိုတာနဲ့ရန်ကုန်ယူနိုက်တက်အသင်းရဲ့အထနှင်းနှင်းမှုကိုအခွင့်အရေးယူဖို့ဘလိုပဲစီဘူးတင်းကကြိုးစားလာခဲ့တာဖြစ်ပါတယ်။ဘောကဘောရှိဦးဒါလေးကနေပေးထားတယ်။
ကျွန်တော်နေတဲ့တင်းရဲ့ခန်းစည်းကပဲခေါင်းဦးတယ်မျက်ကျန်အောင်ကျော်နိုင်ရှင်တို့ထားခဲ့တာဖြစ်ပါတယ်နိုင်ငံမကျိုးတာလေရင်ခန်းသွင်းမှုတွေရန်ကုန်နေတဲ့တင်းရဲ့ခန်းစည်းကကစားသမားတွေဟန်တာနိုင်ခဲ့တာကြောင့်ချောင်းကံပေါ်လိုပဲစီဘူးတင်းကံဝင်ရရှိအောင်မှာဖြစ်ပါတယ်လိုပဲစီဘူးတင်းရဲ့ခန်းစည်းကဒေါ်ဆန်တို့ นารายแก่นแจ้เนี่ยส่งตัดผู้จู้ตาเก่เมเลยมงกันยูเนี่ยถีบิ๊ดกองกำมวยเนี่ยตาจีนเนี่ยไล่ย่าล่ะဖြစ်ပါတယ်กองกำมวยชื่อตาเล่โคเนี่ยไปจ่าเลยกองไต่ผู้จู้ตาเล่ ဘုံနဲ့တဲ့တင်းရဲ့ခန်းစည်းကမီကျော့ခန့်ရှင်းထုတ်ဖို့မသေးတမ်းဘူးကနေလိုပဲစီဦးတင်းကဥဆောင်ကိုရာရှိဖို့ခွင့်ရည်နီးစပ်ခဲ့လို့ဆိုရမှာဖြစ်ပါတယ်။ဘုံကမောနေပြန်ရှာကြလာတဲ့ဘောလုံးကိုမီကျော့ခန့်ရှင်းထုတ်ဖို့ကြိုးစားမှာခန်းစည်းကဒေါ်ဆန်တို့နဲ့ထိပြီးတော့ဘောလုံးကကိုးတဲ့ဝင်သွားမယ်အနေထားတစ်ခုမှာရောက်ရှိသွားခဲ့ရတာပဲဖြစ်ပါတယ်။ ကိုကိုင်လူရှေ့ကိုကိုင်နေပြထားတယ်။ဒီနေ့တဲ့တင်းရလက်ပြပေါ်မြောက်ခွင့်ရရှိမှာဖြစ်ပါတယ်။နေပွဲတဲ့မှာရန်ကုန်နေတဲ့တင်းရတော့သူတို့တင်းရဲ့အားထားတဲ့တိုက်စစ်ကစီလာပွဲပဲပြည့်တဲ့ကြောင့်ပါဝင်နိုင်ခြင်းမရှိခဲ့သလိုကိုသမားနေရာမှာလည်းအထူးကကိုသမားတူဦးဖြစ်တဲ့ကျော်စင်ထက်မြန်မာနေရှင်နယ်လေးပြည်တွင်းပြိုင်ပွဲမှာတန်ရာပြဿနာရှိနေခဲ့တဲ့ကြောင့်ဒီနေ့ပွဲတဲ့မှာတော့
ကိုသမားသူဖြစ်တဲ့ဆန်ဆက်နိုင်ဒီနေ့ပွဲတဲ့မှာပွဲထွက်ကစားဝင်ရရှိခဲ့သလိုအတင်းရဲ့တိုက်စစ်ပိုင်းမှာလည်းနောက်ပိုင်းပြိုင်ပွဲတွေမှာကျွန်တော်နေတဲ့အတင်းရဲ့တိုက်စစ်မှာတို့လေးအားထားခဲ့ရတယ်လူငယ်တိုက်စစ်မှုအီဆူနေပွဲတဲ့မှာတော့ဒီဘက်ကသားသမားတို့ဖြစ်တဲ့အီမန်နျူရယ်နဲ့ပွဲထွက်ခွင့်ရရှိခဲ့တာပဲဖြစ်ပါတယ်လိုပဲစီဘူးတင်းရပဲရထားသေးတယ်ရောဘတ်ရှူတာ
ရှိတဲ့အခွင့်အရေးကိုအဆုံးသတ်ဖို့ကြိုးစားခဲ့မိလေ။ငွေနဲ့တဲ့အတင်းရဲ့ကိုးသမားဆန်းဆန်းနိုင်ဖိုင်ယူနိုင်ခဲ့ပြန်တယ်။ဒီမှာလေးငွေနဲ့တဲ့အတင်းရဲ့တိုက်စစ်ကအီမန်နီယယ်ကိုတားဆီးဖို့ကြိုးစားခဲ့တဲ့လီချုံမင်း။ငွေငွေဝင်ရောက်ပုံချန်နှံသွားခဲ့တာကြောင့်ငွေနဲ့တဲ့အတင်းကပြည့်တယ်မောကန်ဝင်ရရှိအောင်မယ်။ Suki, you know, show that I can be tired. You may think I can't in a TV of your chantra again. You might have been it. I see that Zalamari. You may think Zalamo, Ninga, Winabo, Chen and Doggy Rajo. You know, Clover, see within a can we see target up your body. You know, what Limia Shield can be tired. She machine again, Rufo. Like I'm a two lade. The man Tyson, I do. Clover, see within a. ဥဆောင်ကိုဖြစ်ပြောင်းလဲဖို့ကြိုးစားခဲ့မိလေအတင်းရဲ့တိုက်စစ်မှာရှိနေခဲ့တဲ့ရူဖိုသူရဲ့ကန်သွင်းယူမှုကတော့ကိုပေါင်းနဲ့တော်များကြီးလွဲချော့သွားခဲ့တာကြောင့်ကိုလွန်ဘောဖြစ်တာအဆုံးသတ်သွားခဲ့ရတာဖြစ်ပါတယ်ဂေဟူကောင်းမွန်တဲ့ခွင့်ရီးတစ်ခုလို့ဆိုနိုင်ခဲ့မိလေရူဖိုအနေနဲ့ကတော့အသုံးချနိုင်ခြင်းမရှိခဲ့ဘူးဒေးဗစ်ချန်ရှိမှာပြေးခွင့်မတားတာကြောင့်နောက်မှာပဲပြန်
Kubai Cebu tengah yasi cari dia apa barang? Naja tu bicara. Ufo jadi ni nak kamu jual dia. Ini dia tengah kan dia. Cina buat biru ni gaya apa apa barang? Kubai Cebu tengah ini buat dia mar keu. Kau mula suan sah ini dia buat sah seminit dua mawe dua minit gaya bi. Buat masa senai. Tiga jenis ni mawe masih yang kau kamu dia buat biru ni gaya apa apa barang? Tapi semua buat lalu lagi Ufo ni buat dia maro.
ဒီကံတွင်းဘူအာတုံးချိန်နဲ့မနေကံတွင်းဝင်ရရှိခဲ့ပြီမဲ့ရရှိချိန်ထိကျွန်တော်နေတဲ့အသင်းရဲ့ကိုးသမားဆက်ဆက်နိုင်ကာဝင်နိုင်နေသေးပဲဖြစ်ပါတယ်ဘာပါစုဒီမှာပြန်တွဲပေးထားတယ်ပြန်ပြတ်သွားတယ်မြတ်ပုစုကီဘုံရယူဘူကျူတာမှာရှင်ဦးနေတဲ့အသင်းရပဲနေရရှိထားသေးတာဖြစ်ပါတယ် ဒီဘက်ကဘေးကြောင့်ဖြတ်ပေးထားခဲ့တာဒီပြပူထားတဲ့ရူဖိုးရထားသေးရဲ့မြန်ငွေဟန်ချက်ပြလဲကြနေခဲ့တာကြောင့်အကုန်နေတဲ့အတင်းရဲ့ခန်းစစ်ကပဲဇာယာရှင်းထုတ်သွားနိုင်ခဲ့တာဖြစ်ပါတယ်နေပွဲတဲ့မှာရကုန်နေတဲ့အတင်းရဲ့ညီပြဦးမျိုးမေထွန်းအနေနဲ့ကတော့အတင်းရဲ့ကစားကွက်ပိုင်းဆိုင်ရာမှာ တင်းဝင်အလင်းဖြတ်ပုံစံမျိုးနဲ့ဇာဘုပြင်ဆင်လာခဲ့ပုံမရပဲပြင်မဲ့တင်းရဲ့အမှောက်ကိုစောင့်ကာအခွင့်အရေးတွေကိုတော့ပိုင်သုံးချနိုင်ဖို့ပြင်ဆင်လာခဲ့ပုံရှာတယ်ကိုစုကီရတာတွေများရှိဖို့ပြေဖို့ထားတယ်ဒါကြောင့်တက်လာခဲ့တဲ့ကျိုစင်ဦးဝင်ရရှိဖို့ကြိုးစားမှာဒါကြောင့်ပပါဆိုရှင်းထုတ်သွားခဲ့တာကြောင့်ငွေနေတဲ့တင်းရလက်ပြပေါ်မြောက်ခွင့်ရရှိမယ်မြ မြေကျော်ခန့်လက်ပြုံမြောက်ချပေးထားတယ်ဒီမဲ့တင်းရဲ့ခန်းစည်းကပဲပြန်လည်ဟန်တာသွားခဲ့တယ်လက်ကမချိုးသားတယ်ပြန်ချက်ကောင်းမွန်ခဲ့မယ်လေဒီမဲ့တင်းရဲ့ကုသမာတီတူမိရဖမ်းယူသွားခဲ့တာဖြစ်ပါတယ်ကျွန်တော်နေတဲ့တင်းနေတော့လက်ချံပွဲချင်း၃ပွဲမှာသူတို့တင်းနေနဲ့ ရမတ်အမလောက်ထိစူဆောင်ထားနိုင်မှုတော့လိုအပ်နေခဲ့တာဖြစ်ပါတယ်ရှင်မြန်ကစားမဲ့ပွဲစဉ်၃ပွဲမှာနှစ်ပွဲကိုဝေဝင်ပွဲစဉ်တွေဖြစ်ရှင်မြန်ကစားဖို့ရှိနေခဲ့ပြီးစင်းနေနီယာပါလီယူနိုက်တက်အသင်းကိုအိမ်ကွင်းမှာလက်ခံရှင်မြန်ကစားမှာပဲဖြစ်ပါတယ်အရှိမာရောရူဖိုးအရှိတဲ့တွဲလုံးကနေသုံးသက်ဖို့ကြိုးစားခဲ့တဲ့မာရာစီကန်ရဲ့ကံသွင်းရေးမှုကတော့ ကတော့စံတို့ရှေ့ကန်နေပြီးချတယ်။ဘောင်လိုက်ချပြီးချတယ်။ဒီနေ့တဲ့တင်းရဲ့ခန်းစည်းကပြဖြိုးစော်။ပြန်လည်ဟန်တာသွားခဲ့တာဖြစ်ပါတယ်ရူဖိုး။ဒီကတွဲလို့နေနဲ့ချထားသေးရဲ့မာရာစီကန်။နောက်ကံပေါ်ကျူးသားမှာဂိုလုံးပေါ်ဖြစ်တာဆုံးသက်သွားခဲ့ရတာဖြစ်ပါတယ်။ဖလပိုင်ကလပ်ဂလိုဘယ်စီဘူးတင်းနေတဲ့ဒီနေ့ပွဲစဉ်မှာဓမ္မကျော်ကရှုံးနေမှုအကောင်းဆုံးပြန်လည်ချေပြတ်ပြသနို
ပြီးတော့ပေးထားနိုင်ရတာကိုတွေ့မြင်နေခဲ့ရတာဖြစ်ပါတယ်။တင်ရပေါ်ထောက်ကစားသမားစက်တယောက်ဆင်းမှာတဝူးသာပြောင်းလဲပြုလုပ်ထားခဲ့ပြီ။ရန်ကုန်ယူနိုက်တက်အသင်းရဲ့ပထမအချက်ပွဲစဉ်ကစားသမားဆေးဦးထိအသုံးပြုထားခဲ့တဲ့ဂလိုဘယ်ဆီဦးသင်းရရှိချိန်ဒီကတော့ရန်ကုန်ယူနိုက်တက်အသင်းရဲ့ခံစည်းကိုအကောင်းဆုံးဖိအားပေးကစားထားနိုင်တာကိုတွေ့မြင်ခဲ့ရတာဖြစ်ပါတယ်။ဆိုပါရင်ရန
Ninge Tasi Bong Chanan Dwagira Jao Pidamo Shangunida Dien Kangwinyashi Tagira Pibari
ဒီပွဲစဉ်မှာတော့ဂျပန်လူမျိုးကွင်းနဲ့တန်လူကြီးတို့ဖြစ်တဲ့တာကူတိုအိုဂါဘီကတာဝန်ယူဆောင်ရမ်းနေခဲ့တာဖြစ်ပါတယ်ဒီပွဲစဉ်ရဲ့အစီအစဉ်တင်ဆက်သူတွေအနေနဲ့ကျွန်တော်ကြိုးစဉ်တက်တဲ့သူဘုရားသူရာကျွန်တော်အစီအစဉ်တင်ဆက်ပေးတော့မှာဖြစ်ပါတယ်မောင်လွင်တိုင်မဲ့ဖြတ်ချိုးပေးတာလေမောင်လွင်ပေးဖို့မှုကောင်းဖို့ဂိမ်းမယ်လေကွင်းထဲမှာသုံးချမဲ့ကစားသမားတွေအစီအစဉ
Nigeuni. Emmanuel, Jaradi, and Emmanuel, yo, come to Lare. And then you can take a Tosando. And I don't see Nanga up your body. Forget, yo, Labo Tulare. Alebu Luebio, Lubesibunia, Lopez, and Mukan Yashibo Tulan, and get up your body. David Chan, Chukane Vitare, Rosario, Oyabo Tulama, Isu, and we have a channel to get up your body. ဒါတိုင်းစီကိုတိုက်ရိုက်ကန်နေပြီးတော့လေမြောင်းတကြီးကအီဆိုးကျူးသွားတဲ့ဗလိုက်ဆိတ်ယူထားတယ်မြောင်းအီဆိုးတယောက်လက်တော့ကျူးသွားနေရေရှာစီရဲ့အခွင့်အရေးကိုဒီလေကမောင်မောင်လေးပိုက်ကတ်သွေးမှုကျူးသွားခဲ့မယ်သူ့ရဲ့ကန်သွေးချက်ကိုတော့ပြပတ်တည်းရဲ့ဂိုးမားတီတူမောင်မီမရှိကဝင်နိုင်ခဲ့တာဖြစ်ပါတယ် ဒီဘက်ကတော့ဝယ်ရှိမယ်ကစားပြီးချိန်မှာမယ်ဝယ်ရယူထားနိုင်ရင်မရှိသေးတဲ့ရရှိလိုပဲစီဘူးတင်းနေတဲ့အရှင်ရှိမယ်ကစားရရဲ့ပွဲဒီမှာမယ်ဝယ်ရမှာ၃ပွဲရယူနိုင်ဖို့အတွက်ဒီမှာလာရောက်ရှိမယ်ကစားရရုံနဲ့တဲ့တင်းဘက်ကိုရစက်တိုက်စစ်ချိန်ကစားနိုင်ရေးမယ်လေဒီဘက်နဲ့တင်းရဲ့ကက်ဒီပိုင်းကိုအကူမဆက်ဆက်နိုင်လို့ကတော်ရရဲ့ပုံတော့ကောင်းကြတင်းကိုရရှိဖို့ရုတ်ကက်ရရ
Gariane. Tosaduru, Tasio, Judama, Janamu, Shigrajo. You will see video go, you are taken away. You will never think Peter Walker, who Yashi get up to worry. ကိုစုကြီးနဲ့မောင်မောင်လေးတို့အရှိနေခဲ့တာဖြစ်ပါတယ်ကိုသူကီကန်နာရီပြည်ပတင်းဒီတိုင်းနဲ့တီးပြီးတော့တမောရုံနဲ့တင်းကမွေးရရှိခဲ့တာဖြစ်ပါတယ်ပထမကြောပြေအင်ခွေမတွေးဆုံခဲ့တဲ့ပွဲဒီမှာ We need a team, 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 we need a team
ได้แก้ด้วยเนาะอะเต็นด้วยอุ้สอกกูยาชิเอาสร้างๆไปเก่เมยูคุดเจยาชิเอคุยอยู่รอกุสุกิกันด้วยอ่ะมาตองกอบอเนดาจีนะเคยอ่ะเลยเหมียวมามอลีตองกอบแกนี่ปี้ดาดิกองไตท่าดิกุสุกิน้อจิเป่ยดาบีนี่อาเปียวพี่รอเปิ่มเมตีนกูมาจีตูไทยตวานไหนเก่เลยเหมียว ဒီလိုဆိုလိုပဲဒါပေမဲ့ဒီနေ့ဆက်ကြဆိုလိုပဲဒါပေမဲ့ဒီနေ့စတင်နေမှုကျိုးသွားခဲ့ပြီမြန်မာနိုင်ငံရဲ့ဒီအကစားမရရှိတာရရှိခဲ့ရတာဖြစ်ပါတယ်။ဒီနေ့တင်တဲ့ဒီပွဲဒီမှာအတင်းအားထားရတဲ့တိုက်စစ်ကစီလာနဲ့ဂိုးမောင်းကျော်စင်ချက်လို့ แต่ยังเป็นอะไรไปแบบพี่เดนยาวปาวินาจิมชิจิมาโรด้วยสวัสดิ์ซามานอุยเนียวกำมือส่งสาธุบิโรตัวผู้นายเกเรดูเบ้แต่ไม่ยอมมีแม่กูมานี่มาดูมีดามาตัวผู้เล่นเส้นสายปาวินาเกเรดูตีเอ้ได้สิ่งก็สีลายเนียมาส่วนอ่ะจะต้องปีบากดามาตัวผู้เล่นอิเมนูเอเน อาไม่ป่วยจริงว่ะที่เราเชื่อว่าเป็นการสร้างนี่เกิดขึ้นในทศกัณฐ์มาอิสุรุวะแต่สิ่งก็ต้องอุตส่าห์สร้างนี่เกิดขึ้นไปบ่อยจอดิวตัวกบกันในปีนั้นเลยก็ได้ทาวีดูสิบุตรเอกุมารจิตุดีเจมาเลยปวดท้าเลยเนาะน้องเจียดีอะไรกันในปีนั้นเลย เดี๋ยวเดี๋ยวที่ยังไม่ไม่ใช่ก็อีสูตรเดียวเดี๋ยวเราไปช่วยอะไรยาดีเอ็มยังน้องเนี่ยจะช่วยไม่ได้เลยมาบอกเลยวิ่งตะกันนะพี่ดีเจมาเลยดูแบบสีบุตรเอกุมารจิตุอาทิตย์ไว้ก่อนเลยแล้วส่วนพี่ก็ไว้มุดคู่พี่ลูกเขยเลยมั้งแต่ทำไมอ่ะที่สิ่งนี้เกิดพี่พูดว่าไปกันด้วยไงไม่จิตวะก็มุดเลยส่วนมาสิ่งนี้เกิดเลยมั้ง ตอนก็บอกแกนี่ปีนอะไรดูสิบุตรเอกจะก้าวเดียวไปซะสองวันมินิดีมาดูสิบุตรเอกเขาจะไปหัวเชียงชาวนี่เกมเองดูสิบุตรเอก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 จะไปหัวเชียงชาวน
ဒီကြောက်ခက်ပြန်ချောင်းပြေးရတယ်မြောင်းရှူတွေ့ဘူးကျိုးသွားမှာပြန်ပြတ်သွားတယ်ရေငုံနဲ့တဲ့တင်းရပဲအစိုးတယောက်လက်တထားတယ်ရှင်နဲ့လိုက်တဲ့ပြန်တွဲပြီးတာတွေမောင်မောင်လေးရာသေးရေမြောင်းကွင်းထဲမှာရှင်နဲ့ကိုစုကီဟိုနဲ့တဲ့တင်းရဲ့ကွင်းလေးရောက်ဇာမာရီဘောလုံးရိုက်ဖို့ကျိုးသွားကြပါလူကြုံနေထားဦး ဒီကရူဖိုးဒီနေ့ပြန်ပြီးတော့ချိန်ဆက်ထားတယ်မြောင်းရှံဝင်တဲ့တင်းရမယ်။ဒါဒီကိုကျိုးသွားမှာတော့ပြည်တော်မှာလိုပဲစီဘူးတယောက်ကံဝေးရရှိခဲ့တယ်မြောင်းပထမကြောတိတိုက်တွေ့ဆုံနေတဲ့ပွဲဒီမှာတော့အဲဒီနေ့တင်းအောင်စေလောင်းပေါ်ပေါ်လေးတို့ရဲ့အတွင်းကိုရင်းနေတူဒီဘက်မှာကိုပြတ်ဘယ်ဘက်ရယူထားလို့ပြီးတော့စီရက်စနီကိုတင်းနေတဲ့လက်ရှိဒီအေးကွင်းမှာပြန်လဲလက်ခံကစားရတဲ့ပွဲဒီမ
ဒီမှာစီဘူးတင်းအောင်ပဲရာသီအမြောက်အေဒီယာတဲ့ကိုလိုက်တဲ့ကန်နေထားတယ်
People who are Yavi or Guzma, Sasana, I see that Yoshi get a meal, who don't know young with that Jimmy. It's okay, that's a good day again. If Peter, the Emmanuel Dining Day. Kaziga Babasu, Piane, had out to all meal. You know, Emmanuel, eh? The old letter Tari, Yadi, we are Daga with Julari. They met the Kazi down at TV, don't get to all meal. Give it 10. She would like to beat already. Big money, no? You don't know. You will see who they are. Does he got room for? Damien, that's it. And I'll study with Judah. Can you got Mugalu up? Barnum and APL and head down and get up to Barry. Rufu, and if you're able to do that, so we better see him, get him up in Yara, you know? And you got the pillow, she would like to breathe on it. You may see who the army can have you up, you tell him, you ไตดาวีคุณหมอสัสสนายเดี๋ยวอยู่มากันพี่တော့ဒီကြောင်ကိုပြရမယ့်အခွင့်အရေးတခုကိုကာဝင်နိုင်ခဲ့တာဖြစ်ပါတယ်ဒီကြောင်လေးကိုလိုက်ပြီးပို့ခဲ့တဲ့အခြေအနေကိုခန်းစည်းကတော်ဆန်းတို့ဒီကြောင်လေးမှာခေါင်းထဲဆုံးတက်ခဲ့ပြီးစัสสนายအောင်ကောင်းဆုံးပြန်လေးကာဝင်နိုင်ခဲ့တာဖြစ်ပါတယ် ဘာကဘောအီရီယယ်ကန်နေထားတယ်ဒီမှာရေဝင်တဲ့တင်းရဲ့ခက်စစ်ကခေါ်ဦးတယ်မြောင်းဒီလိုစီမှုတင်းမဲ့ရှုပ်ပြေးမှုချိုးသွားတယ်ရှုပ်ချက်ခက်နေနေဒါတကူကနေရေဝင်တဲ့တင်းရဲ့အကြောင်းမရီအောင်ပြန်လှည့်ပြီးတော့ပြန်တော့ရှင်းထုတ်ထားတယ်မြောင်းခက်စစ်ကရူဖူအီရီယယ်ကိုချိုးပြီးတော့ပြိမှုချိုးသွားတယ်ဒီစီမှာလဲခက်စစ်ကမူကာလူးနဲ့ထိပ်ပြီးတော့ပြန်ပြတ်သွားတယ်မြောင်း ဒီခုနေ့ရသည်မှာပြိုင်ပွဲရဲ့အဆုတွေမှာပုံစံကောင်းပြသထားတဲ့ရေကွေနဲ့တဲ့တင်းနဲ့ပုံစံကောင်းပြသနိုင်မှုရုံးကန်နေရတဲ့လိုပဲစီမှုတင်းတွေရဲ့ဒီမှာအစီအမံကစားတဲ့အပွဲဒီမှာတော်လေးကိုအကျိမ့်နဲ့ရှိပြီးတော့ပြန်လာဘောချင်းချောင်းမှုတွေနဲ့တူဝေကောင်းပွဲရဲ့အသွင်ကိုတော့ဆောင်ထားခဲ့တယ်နော် Full, and then the thing I can't take down my toe, I will chop it and move to the game.
ပြူတော်ရှုပ်လိုက်တဲ့ပြေးတာတွေဒီဘက်တည်းရဲ့ခန့်စီကကစားမားတွေတာစီဖို့ကြိုးစားမှာမော်မော်လေးအပြန်လေးပြီးတော့ရယူထားနေပြီးတော့ဒီဘက်ချန်တယောက်လဲတဲ့ကိုကြိုးစားနေပြီးတော့ရှုပ်လိုက်တဲ့ပြေးတာတွေမော်မော်လေးမေးဟိုနေ့တဲ့တင်ရမယ့်ကွင်းနေမှာပြင်ကြတယ်ပြီးတော့ပွေးသားတဲ့မိနစ်30ရရှိလာပြီးမှာတော့ကွန်ပျူတာရလနဲ့တူပွေတော်ချိန်နဲ့ဆက်လက်အစီအမံကစားနေစေဖြစ်ပါတယ်။ ဒီမစီဘူးတင်းအောင်ဝေးရလမ်းကံကိုအကျိုးသားခဲ့ပေမဲ့ဒီပေါ်တော့တိတ်မဲ့ကခြင်းမရှိဘူးခင်ဗျာ။ခန့်စီပိုင်းကတော်ဆန်းတို့မမတင်ဝေးကန်စက်နဲ့ကိုရရှိဖို့ကြိုးစားခဲ့တာဖြစ်ပါတယ်။ဇဝင်နဲ့တဲ့တင်းပဝင်နေခဲ့တဲ့အုပ်စုကြီးမှာတော့ဒီကိုများသောရရှိထားတဲ့တင်းဟာဇဝင်နဲ့တဲ့တင်းဖြစ်ပြီးတော့ ဒီကိုရှစ်ကိုနဲ့ပေကိုနှစ်ကိုသာရှိထားခဲ့တာဖြစ်ပါတယ်ဒီလိုတော့ဒီမစီဘူးတောင်တော့ပြန်တွဲထားတယ်ဒီတက်ကံကိုကျိုးသားမှာဂိုးလုံးပေါ်နေတာဆုံးတက်ခဲ့တယ်မြောင်းရရှိအောင်စုပွဲစဉ်၃ဝင်းရှိမဲ့ကစားပြီးချိန်မှာဒီနေ့တဲ့တင်းရဲ့တိုက်စစ်ပိုင်းအောင်အုပ်စုတွင်အကောင်းဆုံးတိုက်စစ်ပိုင်းဖြစ်ရှိနေခဲ့ပြီးတော့ခန့်စစ်ပိုင်းရတယ်ပေကိုနှစ်ကိုသာခွင့်ပြုထားတဲ့အခြေအ
ဒီနေ့ပွဲဒီမှာအေရှီဘက်လက်ကန်ရှီမန်ကစားတဲ့ဂလိုဘယ်စီဘူးတင်ရတော့အုပ်စုပွဲတင်၃ဝဲရှီမန်ကစားပြီးဒီမှာရာဂိုတကိုးသာရရှိထားခဲ့ပြီးတော့အတင်းရဲ့ခန့်တင်ပိုင်းရလေပေကို၅ဂိုးဒီခွင့်ပြုပေးထားခဲ့ရတာကြောင့်ဒီဘယ်စီဘူးတင်ရဲ့ခန့်တင်ပိုင်းရချခုနေ့ရာသီပြိုင်ပွဲမှာတော့တော်လီယိုအားနည်းနေတဲ့အခြေအနေလိုပဲတတ်မှတ်နိုင်နေမြောင်းမြေကျော်ခန့်ရှီကိုလိုက်တင်ပေးတာ
ဒီကမှာဆိုရင်တော့ရဝင်တဲ့တင်းရဲ့ခန့်စီပိုင်အောင်အမင်းကျော်ခန့်တန်ရရှိသွားခဲ့တယ်ဗျာ။ဒီကမှာဆိုရင်တော့ရဝင်တဲ့တင်းရဲ့ခန့်စီပိုင်အောင်အမင်းကျော်ခန့်တန်ရရှိသွားခဲ့တယ်ဗျာ။ဒီကမှာဆိုရင်တော့ရဝင်တဲ့တင်းရဲ့ခန့်စီပိုင်အောင်အမင်းကျော်ခန့်တန်ရရှိသွားခဲ့တယ်ဗျာ။ဒီကမှာဆိုရင်တော့ရဝင်တဲ့တင်းရဲ့ခန့်စီပိုင်အောင်အမင်းကျော်ခန့်တန်ရရှိသွားခဲ့တယ်ဗျာ
Puma Puerto Guinea, Shinigate, Zama to Upibari. Emmanuel, Demakan Zama, you later Tarima, Emmanuel. Yale, we have Chulari. Did you Malay Global see who think you can't get Martin and Epian and Shinto Kerima?
ဒီဝစီဘူတင်ကွင်းလေးမှာကောင်းတဲ့ပြီးတော့တင်းမောင်းနဲ့ပြန်တွေ့ဘူးကျူးသားမှာပြန်ပြတ်သွားပြီနော်ခုကျွန်တော်တက်စီကဒီဖူပေါ်လိုက်ရဲ့ဘူးကျူးသားဒီမှာရမနေတဲ့တင်ရပြီဒီမနေပြန်လဲရောက်ထားပြီနော်ပြဖူးဆုံးတက်စီကိုလိုက်သေးကန်နေပြီးတော့လေဒီဝစီဘူတင်ကပဲကျူးသားနဲ့ပြန်လိုက်ဆက်ယူထားပြီနော်တက်စီကိုလိုက်သေးပြီးတော့လေ ရောဘတ်ကျော်တဲ့ဘူးကျူးသားနေမြောင်းဟိုကလူကိုချုံနေဘူးကျူးသားမှာတော့အော်မီကေဂျင်းတော့မရှိဘူးမြောင်းဒီနေ့ပွဲဒီမှာကျွန်တော်နေတဲ့တင်းရဲ့ကန့်ဒီပိုင်းကမောကလူကခြေသွမ်းပြကစားနေခဲ့ပြီးတော့ဒီဝစီဘူးတင်းရဲ့တိုက်စစ်ကဘီဖိုနဲ့ရောဘတ်တို့ကောင်းကင်ဘီကစားထားတာကိုတွေ့ရတယ်မြောင်းဒီကြောက်ခန့်ရှူလိုက်တဲ့ပြေးရတယ်ဒါစီကအီမန်နူဝဲဒီဝစီဘူးတင်းရဲ့ကန့်ဒီကစားမလေးကိုကြော်
အမောင်းလေးပြတယ်မို့လေဘောကန်နေပြဖို့ကြိုးစားမှာလိုပဲစီဘူးတင်းရဲ့ခန့်စီကပြန်လဲဟန်တာခဲ့ရည်မြောင်းကုစင်တော့တိုက်စစ်ကရူဖိုးလေမြန်နဲ့ပြန်တိုက်စစ်စင်နိုင်မှုအကျိုးသားရည်မြောင်းရူဖိုးပဲဒီပြီးအကျိုးသားမှာတော့ပြန်ပြတ်သွားရည်မြောင်းရှယ်နိုနဲ့တင်းရဲ့ကွင်းနေနဲ့ခန့်စီပိုင်းအောင်ဒီနေ့ပွဲဒီမှာလိုပဲစီဘူးတင်းရဲ့တိုက်စစ်ပိုင်းကိုကောမတော်ထင်းချုပ်ကစားထားနိုင်အောင်တွ
ပထမပိုင်းဘွဲကစားချင်းရတော့36မိနစ်ကိုကျော်လွန်လို့လာခဲ့ပြီပဲဖြစ်ပါတယ်နှစ်တင်းချအပြိုင်မှုကတော့လက်ရှိချိန်ထိတွင်ကိုရယူနိုင်ခြင်းမရှိသေးပဲကိုမရှိသေးရလနဲ့ဒါဘွဲကိုဆက်လက်ရှင်းပြခံစားနေကြတာဖြစ်ပါတယ်ဒီနေ့ဘွဲတွေမှာရှောင်းဝင်နေတဲ့အသင်းတွေနဲ့ဒီရမှတ်တမတ်တာရယူနိုင်ခြင်းမဲ့ဆိုရင်တော့နောက်ဆက်ကိုတက်ရောက်နိုင်ဖို့ခွင့်ရည်ရှိနေခဲ့ပြီမယ်လေဂလိုဘယ
nong pi ti ja twa lo ma bae phit ba de xiang jo xiu ga ni bi cha de pe ma tin ye khan ti ga rosario da si twa ge da jao ngom ni de tin ya le pi bo myaw kun ya shi me Lupin Marbido, Global Sibu, Labibo, Melkun Yashima, Pierre Barry.
ဒီမှာတော့ရူဖိုနဲ့ဒေးဗစ်တန်တို့ပေါ်လုံးရှင်းလို့ကြိုးစားမှာရုံနေတဲ့အသင်းကပြည်တံပေါ်ကံဝင်ရရှိမှာဖြစ်ပါတယ် ရရှိမှာ global cebu တင်းနဲ့ရန်ကုန်ယူနိုက်တက်အသင်းတို့ရှင်းမြန်ကစားနေခဲ့သလို၆တစ်ဖက်မှာလည်း bnn club တန်ဟွာအသင်းနဲ့အင်ဒိုနီးရှား club bali united အသင်းတို့ကတော့တန်ဟွာအသင်းရဲ့အိမ်ကွင်းမှာ အမဆန်တော်ချင်းညနေ9:00ခွဲချိန်မှာရှင်မြန်ကစားနေခဲ့တာဖြစ်ပါတယ်ဒီကြိမ်မှာတော့ရန်ကုန်ယူနိုက်တက်အသင်းကပြည်တံပေါ်ကံဝင်ရရှိမှာဖြစ်ပါတယ်အသင်းရဲ့တိုက်စစ်ကအီဆိုးဘောလုံးရယူကိုကျိုးစားမှာပပဆူနေငယ်ဝင်ရောက်ပုံကျန်တန်းသွားခဲ့တာဖြစ်ပါတယ် Molly, get him a shoot, I can be sorry. Can you got people so? Don't ever choose again, Mille. You know what? That's all that I get up here, Barry. Molly, get him all. Don't more give me. Don't try and make Zalmari. See it? You tell my shimmy get a job. You know what? That's all that I get up here, Barry. ကနေပြီးချားတယ်ခန်စီကအီဆူအိုက်စီကအီဆူရရှိထားသေးတာဖြစ်ပါတယ်ဒီမဲ့တင်းရဲ့ကစားသမားကိုကြော်ဖြတ်ဖို့ကြိုးစားမှာတော့ဒေါ်လီဝက်ချက်တွေရှိနေခဲ့တာဖြစ်ပါတယ်ဒီမဲ့တင်းရဲ့ခန်စီကရိုဆာရီယိုနဲ့ဘုံရှင်လို့ကြိုးစားမှာအီဆူဒီမဲ့တင်းရဲ့ကစားသမားတို့လည်းငယ်ခြေခြေတို့ဖြစ်ခဲ့တာကြောင့်ခွင့်ရရရရှိခြင်းတော့မရှိခဲ့ဘူး Vasu, you basically would have a shield. Can you be charity? She machine get out of Mario. Well, no people, I never see Gail. You basically would have a. I got the like Rosario. She would like any be charity. As you machine Robert. Well, on Yahoo, two and get up here, Robert. Jinichi, she will be able to charity. Rufo, check out the Lagamu Chulare. Can you come who gave me? Who won it all? နေငယ်ကပ်ပြီးလွဲချော့သွားခဲ့ရတာဖြစ်ပါတယ်ဒီနေ့ပွဲစဉ်မှာရန်ကုန်ယူနိုက်တက်အသင်းရဲ့ကိုပေါ်ဟိုထိုးလေးချိန်ချောက်မှုတွေပြုလုပ်ထားခဲ့တဲ့ရူဖိုဒီမှာလည်းဒေးဗစ်ထောင်းကိုတစ်ချက်ခောက်ပြီးသူရဲ့အပိုင်သုံးချမှုကတော့ကိုပေါ်နဲ့နေငယ်ကပ်ပြီးလွဲချော့သွားခဲ့ရတာကြောင့်ကိုလိုမောဖြစ်တာအဆုံးသတ်သွားခဲ့ရတာဖြစ်ပါတယ် ဒီဖြိုးစောရှေ့ကိုကနေပြီးချားတယ်လိုပဲစီဦးတင်းရဲ့ခန်းစည်းကပဲပြန်လည်ဟန်တားနိုင်ခဲ့တာဖြစ်ပါတယ်
Babasu, she will get a bit tardy. If you saw, she knows what Julani get up. Pibari, I see got Robert. They must see that Rufu never get a bit tardy. Xiao Cho, Rufu, Tasibo, Julama. When in the new year of Pidamo, Globe Sibu, they can wait. That might be target up. Pibari. Rosario, you will see within an iron canation who target up your body. Azawad and Hashim, pretty damn, and also she could in AFC Cup, Olympia, and way. Also, GA, within Libya, she may target it. ละบายคลับโกลบอลซีบูตินเนี่ยမြန်မာနေရှင်ရဲ့ကလပ်ရန်ကုန်ယူနိုက်တက်အသင်းတို့ရဲ့ပွဲစဉ်ကတော့လက်ရှိကမှာပထမပိုင်း၄ဆင့်၅မိနစ်ပြီးဆုံးသွားခဲ့ပြီပဲဖြစ်ပါတယ်ပထမပိုင်းပြီးဆုံးခြင်းမှာဒီဖက်နဲ့တစ်ဖက်အတွင်းကိုသွင်းယူနိုင်ခြင်းမရှိခဲ့ပဲကိုမရှိတည်ရလဲနေတာပထမပိုင်းပြီးဆုံးခဲ့တာပဲဖြစ်ပါတယ်လိုရဲ့အစီအစဉ်တင်ဆက်နေဘူးတော့ဒုတိယပိုင်းပြန်နေမစတင်မီထိခေ
Thank you.
the right setting for every job. The new full control budget washers. Greater reserve. When you require transparency, you need a partner that explores every angle. So if it's growth you're seeking, all you need is the right partner. QNB Corporate Banking. Building partnerships, achieving growth. The right setting for every job. The new full control pressure washers. Kesha makes a difference. Growth.
Son, check, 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 check. Okay na, okay. အားလုံးဝန်တော်ရှင်ပြည်သက်မြောင်မြောင်ရောစကြီးFC ကပြိုင်ဝင်းအစူကြီးရဲ့ဝေဒီလေးပြရှိမဲ့ကစားလေးဖူပိုင်းပြလေးပဲစီဝတင်းနေမန်ရှင်လိကလက်တင်းတင်းဖြစ်တဲ့ရန်ကုန်နယ်တင်းဝဲဒုတိယပိုင်းဒီကံကံတွေကပြန်လည်စတင်ရှိမဲ့ကစားနေကြပြပါလေပြမပိုင်းပွဲပြီးဆုံးနေမှာ တဲ့ဒီလိုနေနဲ့ပြန်လာကိုပေါကန်သွင်းမှုနေရရှိခဲ့ပြီးတော့ဘိုင်တုံးချနိုင်ခြင်းမရှိခဲ့တဲ့အခြေအနေဒီမှာရောဂုံးကြီးတရားလည်းနဲ့ဒေဘီဆုံးထားခဲ့တာဖြစ်ပါတယ်။မရှိဒုတိယပိုင်းပြန်လည်စတင်နေမှာတော့ဒီပြောင်းလဲမှုဒီပြောင်းလဲမှုပြန်လဲမှုတွေနဲ့ဒီအပြိုင်တုံးရောက်ပြီးရရှိအောင်စတင်ပါမယ်ဆိုတာစောင့်ကြည့်ရအောင်။နောက်ခုတည်းတော့တော်တော်လေးကြိုးစားတယ်ပြန်ပြတ်သွားတယ်မြောင်းဒေစ
Cebu juga ke ya, pihari. Thank you.
In many way. เดี๋ยวนี้ที่เอามาลงเปลี่ยนยาอยู่จุดออกมาดูว่าสิบวิธีเอาเปลี่ยนจากสิบเดียวเนาะคือเนาะแล้วนี่บอกจะวันนี้ที่เอาแม่คุณยาสิบเดียวพี่บอยบอมบอลเลยอยู่ไปอยู่จุดออกมาเปลี่ยนเปลี่ยนตัวเลยเนาะดูว่าสิบวิธีแม่คุณยาเปลี่ยนยาอะไร แต่สิ่งที่ได้แก่ในปีที่แล้วเนี่ยวิฟูปอลุยายวูจูดามาเองเราจะนี่ชิลิมาโยนเดอร์ที่เอาเปลี่ยนในชีวิตเราเนี่ยคือเป็นสิ่งที่มีชีวิตเนี่ยโรเบิร์ตแต่สิ่งแรกของแต่สิ่งแรกของพี่คิมิดาเนี่ยวิ่งแรงกับมูจูดาเลยคือเป็นสิ่งที่เอาไปเอาใจอยากได้แก่ในปีที่แล้วไปปีบุ๋มบุ๋มยาวิโอยังคนเดอร์ที่เอ็กุยมาซาซานาจิยาวชิเกลิมา เดี๋ยวเดี๋ยวอีสูวิ่งแล้วกันอะไรนี่เดี๋ยวที่ก่อนนี้มาพิจารณาชิ้นนี้ดีกว่าดูงบพิจารณาเลยนะมือจูดากันแล้วพี่บอลเลยดูเอกันด้วยเจ้าก็รู้นี่อาบยกันแล้วจ้องดูเป็นสิบวิธีกุลมาจีจูแต่ยังไม่พยุงตัวอะไรกันเลยเนาะ Kudeno global sibu di me, ini ada gani birawi. Di mana kuma sasanai? Pada penyu cari me. Ini ada tiada di ni, kue di mana? Kalau zama sih mah bau ini dek zama, mahu mana yang sih di mana? Di cerita kan hari zama di bau ini dek me, kuma ni agak sasanai. Kau tu bayang David. Kuning zaman hari pide, jauh-jauh-jauh itu, bawa ni cili ni wah, kalau begini, pide yuce kiri zaman si mah pawing kiri apa barang, tapi, orang ni tadi, tadi bayang, lupa tadi zaman isu ada, kaji tadi ni si mah zaman ni kalau begini tadi pide. Sama sih mah pawai lagi rapi bari. Lepas itu dia dah kembali ke negara ini. Kau ni bukti dah mah. Sama cini, nampak luar biasa. Kolumon ini dah sumpah kita siapa ni? Tapi si Robert, tiada tunggu ia si bukti dah kita ni. Lepas ibu dia cakap dengan awak tu, pilih Marosiga. Cakap dengan dia kerjakan zaman itu cakap buat jodoh malah ambil gaji masih kau mian. Kau jangan rufu. Ia ni kau ni pilih ni. Kau dah buat jodoh ni. Di sini malah cakap dengan dia kerjakan zaman itu cakap dengan gaji masih kau mian.
เอาเจ้าไล่ติปี้ได้บาบาซุยอีเดียเล็กกันติปี้ได้มีโดนได้ทีแค่จิกาเบ้ดีแบบนี้เพลเฮ้ดาร์เกตเลยเนาะดูไปสิบุเตียนเราไล่ไปมาเพียบเลยดูว่าเด็กป่วยจิมาบาวไอ้กุมชีเตียนแล้วทบทามูบาบุชิบะไนบุดูว่าจุดเดียวไปมาจูดานี่เกมเลยดูได้ทีมาจอยกุ้งเนี่ยเนี่ยกันจิไปอยู่ ก็จะไปอยู่รอจะเป็นอะไรบ้างเนี่ยแค่ไหนเนี่ยยังใส่ดีอะไรบ้างดูไปสิบุตรไหมดูไปมาเลยเชื่อว่าเด็กที่แค่นี้ก็ดีเหมือนเนี่ยจ้าซีจ้าเลยเนาะจอดิ้วชิวเลยที่ไปอยู่จุดต่อมาดูไปสิบุตรเนี่ยแค่นี้ก็เป็นเหตุการณ์เกิดเลยเนาะเป็นเช่นอะไรที่แค่นี้ไปได้เลยชิวไปได้เลยโรเบิร์ตคุณก็มาว่าสิ่ง แต่สิ่งที่ผมพูดไม่ใช่เรื่องที่เด็กคุ้มมากคุณเรียนแบบวิวดูแบบพิลุท่าเลยมั้ยแต่สิ่งที่ผมสอนเรื่องเช่นคนนี้เรื่องที่อาเป็นพอลุ่มเป็นยาล่ะเลยมั้ยคุณเรียนนักศึกษาเรื่องที่แบบเป็นวัยรุ่นมาเรื่องนี้เกิดเรื่องนี้พี่เด็กยังไม่ได้เรื่องที่มันเรื่องที่ มันจะเลี้ยงชาวบ้านพี่ยัดดีกันเลยชาวบ้านเรื่องนี้เราชิบไปดีกันจ้าพี่บ่ายเอาไปเลยแต่ชีชีดีก็ชาวบ้านเรื่องนี้อาจจะเป็นไม่มาบุญในกองนี้พี่อาจจะทำอะไรกันไม่ได้ดีกันเป็นไม่มาเลยแต่ชีชีไปกันซ้ำเลยยังจะเป็นไม่ได้มาบ้างแต่กองนี้พี่สู้ดีกันเลยชาวบ้านเรื่องนี้เราคุณมาเชื่อกันดีอะไรบ้าง ปีนี้อีสุยังจะไล่ที่ปีนี้มั้งบ่มาเลยยังได้คุยนะมิชูช่วยได้ดีมิชูดาวมาแล้วปีมุ่งมั่นมีอาวิโรปีนี้กูมาดีดูแต่ยังไม่เคยอยู่ไหนกันเลยมั้งคุณดูเบอร์สิบุตรไหมแต่สิบุตรยังแค่ในใจเลยบ่มาสิกันยังอยู่ช่วยดาวมาดูได้ที่ยังแค่สิบก็ที่ผิวดาวสิ่งที่เราทำจะมั่ว ดูสิบุตรยังกังวลยังสิ่งที่ผิดไปเลยที่สุดที่เราวางแผนสร้างดีมาดูในเรื่องที่แค่สิ่งที่ผิวดาวดีเนี่ยนี่ไงดูในเรื่องที่เราจะเล่นยาวดาวสีอย่างมาเราไม่มีสิ่งเดียวเนาะดูสิกันจะกำลังกันในใจดูมาสั้นๆหน่อยสิ่งที่เราพยายามทำดีเนาะ ส่วนยาเจ้าไล่ที่ปีนั่นเองมามองดูไม่เป็นยาเลยไม่เอาเวลาแรงงานอะไรแต่เจ้าเนี่ยอาบยาวิโรกุลมาตีดูสีดาวยาวสีเกลียวประมาจอดิส่งเกลียวไปดีมาปีนั้นบอกเทกันดูมีรถเต็นด้วยแต่กูดูตีอยู่เกลียวมามองดูดีไปดีมา Kusugi, Chadiu, tapi bos, saya bukan ada tiang, saya kau yang asyik dia apa bari? Thank you.
We are not going to choose our day. We will see who the eggs are. We are the eggs going to the bar. We are in the book. We are going to choose our week again. So that we will choose our game. We want it. We will choose our game. Jomi, dia dah we pilih hantar tua kiri ni. Tadi kita Robert Ufu pilih ni, jadi ni jadi ni cini di kuma. Dia tua ni, siapa ni dia tengah we, mau ni, pilih mau we. Pilih pasal siapa pilih yang siapa sahaja pilih dia ni, jadi ni pilih. Pilih yang pilih dia ni, siapa ni dia tengah we, dia ni dia tua ni jadi ni, ini dia kui nabi. มาเลยตัวก็มองแกนี่ปีอะไรอาจจะตัวก็มองแกงวยาสีดีรับที่บ้านเลยรู้ไหมสิบุตรยังกันจะก็การีอ่ะเดี๋ยวมันจะได้เสียแล้วเนาะตาสีบุตรจูดออกมาเอาเนี่ยเดี๋ยวน้องจีนตัวก็มองแกงวยาสีเกิดรับที่บ้านเลย Jadi, tolong bawa kami pira ni. Jadi dia guna tidur si dah yau si gede mio. Dan si kah Robert jadi mio. Jadi dia kan dia zaman itu coba mencuba ni. Jadi macam, jadi dia tasi naik gede mio. Kita nak jangan dia tiang ni. Ini ni time ni terus starting hari show kan ini pira ni ini ni wejale we are tak kami. Kalu mana dah sahut tak kiri mian. Yang ni dah tinjau yang kuni jadi. Ini si gajian we ma. Tinggu tinggu tu yang pita kiri dia terus si ka. Zaman tu pira si lapa we naji masih di ma. Tapi dia terus si usang kesakun ya si kiri ini ni we. Ini malu. Udah kau piata ni mu yang kan ni kira lah si bari. Wifu, dia ada tertarik. Tidak mau. Jangan ada tiang kamu ya si gede mian. เด็กคนนี้เรียกที่อเมริกาเลยมั้งบอลบอลใช้มือเจนี่ยาวชาลีมั้งบอลบอลนี่
ပြစ်ကိုလိုက်ပြီးပြီးတော့လေအီဆိုလိုက်ရေဒီပြီးကိုကျူးသွားမှာပြပကစားမရနေတိရောလည်းပြပါရှံဝင်နေတဲ့တိရောမြောက်ခွင့်ရရှိခဲ့ပြီနော်ပွေကစားခြင်းအ တောင်ငံဘောရှိကိုတာလီကန်နေပေးထားတယ်။အီမန်နီဝဲပြန်လိုက်စိတ်ထားခဲ့တာဖြစ်ပါတယ်။ကျော်စင်ဦးမော်တော်ဂျင်ရှိကိုပေးပို့ထားတယ်။ဂျန်ဂုံနဲ့တဲ့တင်းရဲ့တိုက်စစ်ကိုဟန်တာဖို့ကြိုးစားရင်ဂလိုဘယ်စီဘူးတင်းရဲ့ကစားသမားနှစ်ဦးလောက်ထိအနာတရားရရှိနေခဲ့တာဖြစ်ပါတယ်။ ရှောင်းနေတဲ့အသင်းနဲ့ဒီနေ့ပွဲစဉ်မှာအနိုင်၃မှတ်ရရှိမှာမျော်လင့်ချက်ရှင်သန်နိုင်မဲ့ဂလိုဘယ်စီဘူးတင်းရရန်ကုန်နေတဲ့အသင်းရဲ့တိုက်စစ်ကိုဟန်တိုင်းဇာမနှစ်ဦးထိအနာတရားရရှိသွားခဲ့တာဖြစ်ပါတယ်။ရှောင်းနေတဲ့အသင်းနဲ့ဒီနေ့ပွဲစဉ်မှာအနိုင်ပွဲတစ်ပွဲရမှတ်၃မှတ်စုဆောင်းနိုင်ခြင်းမရှိရင်တော့ လာမယ့်ပွဲစဉ်တွေမှာရလကောင်းတွေရရှိကနောက်ဆင့်ကိုတက်ရောက်နိုင်ဖို့ကိုင်းရီတွေရှိနေခဲ့ပြီမဲ့လေဖိလစ်ပိုင်ကလပ်ဂလိုဘယ်စီဘူးတင်းနေတဲ့ဒီနေ့ပွဲစဉ်မှာအနိုင်၃မှတ်ရရှိနိုင်ရင်မရှိခဲ့ဘူးဆိုရင်တော့သူတို့တင်းနေတဲ့ပြန်ပွဲအုပ်စုစစ်နေတာဂျီနန်ရဖို့အတွက်ရန်နိုးပြေးတရားတလို့ဖြစ်သွားမှာဖြစ်သွားမဲ့အခြေအနေတွေရှိနေခဲ့တာကြောင့်ဒီနေ့ပွဲစဉ်မှာရန်ကုန်
ကစားသမားတွေအနေနဲ့ကတော့လက်ရှိအချိန်ဒီရန်ကုန်ယူနိုက်တက်တင်းရဲ့ခန်းစစ်ကိုဖိအားပေးဖို့ရုံးကန်နေရဆဲပဲဖြစ်ပါတယ်ရောဘတ်လက်လက်ရှိကမှာလဲရောဘတ်ရဲ့ပြေးဖို့မှုကတော့ကိုသမားဆန်းဆန်းနိုင်အမိယဖမ်းယူနိုင်ခဲ့ပြန်တယ်မြန်ရူဖိုနဲ့ရောဘတ်တို့ရဲ့အတွဲကနေရူဖိုရောဘတ်ရဲ့ပြလဲကြောင်းနဲ့ချပေးဖို့ကြိုးစားမှာရောဘတ်ရဲ့ထပ်ဆင့်ပြေးဖို့မှုကတော့ရန်ကုန်ယူနိုက်တက်တင်းရဲ့ကိုသမားဆန်းဆန်းနိုင်ထီစာဘောလုံးကရောက်ရှိသွားခဲ့ရတာဖြစ်ပါတယ်ပထမကြောရန်ကုန်ယူနိုက်တက်တင်းရဲ့အိမ်ကွင်းမှာရှင်းပြန်ကစားခဲ့ရမှာလဲရန်ကုန်ယူနိုက်တက်တင်းရဲ့ခန့်စစ်ကိုတွင်းကိုတွင်းယူနိုင်ရင်မရှိခဲ့တဲ့ Global Cebu တင်းရဲ့တိုက်စစ်ကဒီနေ့ပွဲတင်မှာလဲကျော်လေးတို့တော့လိုအပ်ချက်တွေရှိနေခဲ့တာဖြစ်ပါတယ်မြေကျော်ခန့်ရရှိထားသေးတယ်။ဘယ်ရင်မှရှိနေခဲ့တဲ့ကြော်စင်ဦး။ချင်းနေကြည့်တယ်။ချီကိုကနေပိတ်ချတယ်။အမတင်းရဲ့ခံစစ်ကပဲဥတယ်မြ။ဝင်လိုက်ချပိတ်ချတယ်။ဤဆိုးဘလုံးရာယူကိုကျိုးသားမှာလီချုံမင်းပြန်လေကာဝင်နိုင်ခဲ့တာဖြစ်ပါတယ်ဒါစီမှာရှိနေခဲ့တဲ့ရောဘတ်ဘော်ဒလိုက်ဂါရီယာနဲ့ပြန်တော့ပြေးထားခဲ့တာဖြစ်ပါတယ်မာရာစီကန်ချီကိုပြေးဖို့ထားတယ်ဒီမှာလည်းရန်ကုန်ယူနိုက်တက်တင်းရဲ့ကိုသမားဆန်းဆန်းနိုင်မယ်ပြီးရဖိုင်သွားခဲ့တာဖြစ်ပါတယ်နေပွဲစဉ်မှာအဓိကကိုသမားကျော်စင်ထက်ပါဝင်နိုင်ခြင်းမရှိခဲ့ပေမဲ့လည်းနေပွဲစဉ်မှာပွဲထောက်ခွင့်ရရှိခဲ့တဲ့အရွေးစဉ်ကိုသမားတူဖြစ်တဲ့ဆန်းဆန်းနိုင်ပုံစံကောင်းလေးကိုပြသထားနိုင်ခဲ့လို့အဆိုအမှာဖြစ်ပါတယ်အဲ့ဒီတော့မြောက်ချပေးထားတယ်။အီမန်နီယယ်ရရှိထားသေးတာဖြစ်ပါတယ်။ဒါမှလည်းဘလုံးရယူဖို့ကြိုးစားခဲ့တဲ့ရောဘတ်ရဲ့ကြိုးစားမှုကတော့
โจกันชิโอกันนี่ไปท่าดิเมดิเนี่ยแค้นซิกก็ไปมนาละแกนนี่ชินทุบท้าเกยดาဖြစ်ပါတယ်ပြပြိုးစောရှင်ပြပိုးကြီးရမှာလူပေးမှားတယ်နားကြောင်ထုတ်ပေးท่าดิမာရာစီကန်ယာရှိท้าသေးတယ်မြန်မာရာစီကန်မဲချီအောင်ပြတယ်ရှင်သားလေးခုတ်တင်ပေးท่าดิဦးနေတဲ့တင်းရဲ့ခန်းစိကဇာသမားတွေ ရှင်တို့မှုတွေပြုလုပ်ထားနိုင်ခဲ့တာဖြစ်ပါတယ်ဘာဆိုလက်ပြောင်ယောက်ချပေးထားတယ်ကာရီယာ ကန်ဒီမာရှိနေခဲ့တဲ့ဒေါ်ဆန်တို့ရှီယူသားလေးခုတ်တင်ပေးထားတယ်။ဦးနေတဲ့တင်းရဲ့ခန်းစည်းကပဲလက်ရှိချိန်ဒီကောင်းမွန်သောပုံစံနဲ့ဒီမဲ့တင်းရဲ့တိုက်စစ်ကိုတော့ထိချုပ်ထားနိုင်ခဲ့တာဖြစ်ပါတယ်။ကန်ဒီမာရှိနေခဲ့တဲ့လီချုံမင်းရှီယူကနေပေးထားတယ်။ရထားသေးရမြရှီမာရှိနေခဲ့တဲ့ရူဖိုးရှီယူသားလေးကနေပေးထားတယ်။ဒီမှာလည်းရှီမာရှိနေခဲ့တဲ့ရောဘတ်နဲ့ဒါလည်းမို့လွယ်
Thank you.
ကျန်ရရှိသွားခဲ့တဲ့မင်းကျော်ခိုင်းအနေမှာအထားရတဲ့ကြည်လင်းဝင်ရောက်ကစားခဲ့ရွယ်ဖြစ်ပါတယ်ဒီကြုံမင်းရှေ့ကနေပေးထားတယ်ရထားသေးရမြလိုပဲစီဘူးတင်ရပဲကလည်းပဲဖြတ်ချိုးပေးထားတယ်ရမစီကန်ရထားသေးရမြရှေ့သားလေးခုတ်တင်ပေးထားတယ်ဦးနေတဲ့တင်ရခန့်စစ်ကပဲ ပြန်ရှင်းထုတ်ဖို့ကြိုးစားနေကြတာဖြစ်ပါတယ်ကိုဒမဆန်းဆန်းနိုင်မီယာဖိုင်ရေမရှိပဲပုတ်ထုတ်ကာကွယ်ခဲ့တဲ့အနေအထားတစ်ခုကာဒီယာပြင်ပိတ်သွင်းဖို့ကြိုးစားခဲ့မဲ့ကန်ချာတော့ကိုပေါင်းနေတော့အများကြီးလွဲချော့သွားခဲ့ရတယ်ဒီမန်နီဝဲရထားသေးရမြ ကျော်စင်ဦးငငယ်နာရီယာရရှိနေခဲ่ပြန်နေပြန်253နေတွေ့ရတဲ့နေရာတစ်ခုကတော့ကျော်စင်ဦးရဲ့နေရာမှာလူငယ်နောက်ခံလူတို့ပြတဲ့ပြပြောအောင် ဝေဒါကျင်ရောမိနစ်80နီးပါးကိုရောက်ရှိလို့လာခဲ့ပြီပဲဖြစ်ပါတယ်နှစ်သင်းချာအပြိုင်မှုကလက်ရှိချိန်ဒီလေပထမပိုင်းကရှာလက်တိုင်းဘုံမရှိတရားလည်းနဲ့တာဆက်လက်ရှင်းပြန်ကစားနေကြတာဖြစ်ပါတယ်။အရှိမာရောပြေဖြိုးစောပြည်မယ်တင်ရဲ့တိုက်စစ်ကရူဖိုတာစီဘိုကျူးသားမှာငငယ်ဝင်ရောကိုကျန်တဲ့သွားခဲ့တာကြောင့်ဂလိုဘယ်စီဘိုတင်ရပြည်တယ်မော်ကန်ဝင်ရရှိမှာဖြစ်ပါတယ်။ Rosario, Peter Wondali, get it, Peter, come tight, Javi! And you got my solo, Ishi, Global, Sibude, Usango, Sadi, Yashi, Dwaga, Ibe, Chibari.
Rosario ရဲ့ AR တွေကို Teddy ဖိပို့မှုကို Tyson က Robert ကမောင်းရမရှိ count တိုက်ပြီးတော့ Lobel Cebu တဲ့အတွက် ဥဆောင်ကို သွင်းယူပေးခဲ့တာဖြစ်ပါတယ် Goal for Global Cebu FC by player number 14, Daryl Roberts. ကြော်လက်တထရရာသည်မြောင်းရှင်ကုန်းနဲ့တည်ရပဲကြီးလေးရှိကိုလိုက်တင်ပေးတာတွေဒီမန်နီဝေးခန္ဓာကိုကာပြီးတော့ဘောလုံးရယူဖို့ကြိုးစားခဲ့မြဲဒီမန်စီဘူးတင်းရဲ့ခန္ဓာကိုအတော်ဆန်းထုတ်တော့ကြော်ဖက်နိုင်ခဲ့ခြင်းမရှိဘူးမြောင်း ဒီတော့ရှင်ကုန်းနဲ့တည်ရမေးတိုက်စစ်စတင်လာတယ်မြောင်း ဒီလိုက်ပြီးတာလေရူဖိုးပေဒီမိုးကျိုးသားမှာလူကျိုးနေထားကိုရောက်ရှိနေခဲ့တာဖြစ်ပါတယ်ရှောင်းနေတဲ့တင်းရဲ့ကန်စီကကစားမားရီရှင်တို့ဘုံမတည်တတ်မှုကနေစစ်လူပဲစီဘူးတင်းကိုရရယူကျိုးသားခဲ့မဲ့ရှေ့အောင်ပိတ်သွင်းမှုအစင်းစစ်ရှိနေခဲ့တဲ့ရူဖိုးကလူကျိုးနေထားကိုရောက်ရှိခဲ့တာဖြစ်ပါတယ် ရောင်းကျော် တစီလည်းကြောင့်လေးမြန်နဲ့စတင်နိုင်မှုရှိကိုလိုက်ပြီးပေးရမှာတော့ပြန်ပြန်ခက်စီကြောင့်ပြန်လည်ဟန်တာခဲ့တာဖြစ်ပါတယ်ဒီလိုတော့မောင်းမောင်းလေးအပြီးပေါ်လေးမြန်နဲ့မြောက်ချပေးတာတွေမျိုး ဖူဟိုကလေးကိုကြော်ပြမှုကျိုးသားမှာတော့အမြင်ငယ်ခြင်းမရှိဘူးမြောက်ကျွန်တော်ပြပြအောင်မင်းတက်စီကိုတိုက်ရိုက်ကန်နေထားတယ်မောင်းမောင်းလေးကျိုးသားနဲ့အသင်းပေါ်ကြီးဘောလုံးပြန်လဲရရှိအောင်ဆော့ဆော့ပေးထားတယ်မြောက်ကျွန်တော်ရောက်ဝင်လာတဲ့တင်းရပဲဒီဗစ်တန်ဒါကြောင့်မှအသိရှိနေတဲ့ကြည်လေးဝင်နေတဲ့တင်းရပဲကွေးတွေမှာပြန်ရတယ်မြောက် အဲ့ဒီမှာရှိနေကြည်လင်းတော်ကျော်ဖက်မှုကျိုးသားတွေမျိုးကြည်လင်းပဲဒီရက်ဝင်လာပြီဒီမော်ရီပတ်ဖို့ပြီးမှုကျိုးသားမှာကိုလိုမော်နေတာအဆုံးတက်ခဲ့တယ်မျိုး
Isu, jadi ni isu eh. Jadi zaman itu, kalau sana ni cakap video, zaman itu, ini cakap cari ni, kita no, kalau masih budi apa ni hendak jadi apa ni, tapi si garufu, kini hati mahu zaman ini apa ni, dia mahu cuci amaro. Nari buat dia juga, jauh ni leh tiga zaman dia apa ni, jauh utara apa barik, sasana. Buat si buting apa, kini mah pun dia jari mian. ในเรื่องที่อเมริกาดีก็ปิดผิวชิวปีรันเลยอิสุที่เอาเรื่องวุ่นวายนี่จูดานเลยกูเนี่ยมาเป็นเสียงชาลีมั้งเสียงโจ้แต่ที่ไปมาชินเดโมกาลิมแต่ที่กูได้ยินแค่ปีรันเลยในเรื่องที่อเมริกาเจ้านายเป็นพลุกเปียยาลาเลยมั้งอมบอลีชิวไลท์ที่ปีรันเลย สู้เราอยากช่วยพี่วิโรจน์ในที่จุดเป็นชาวบ้านชาวจังหวัดอยากจะช่วยพี่วิโรจน์ที่วิธีอีกอย่างหนึ่งแค่ที่พี่วิโรจน์อีเมนดูเองวิธีสี่อย่างมาเลยเช่นที่ชินีเกลี่ยมั้งคุณเดินมาบอลลูนี้วิธีแรกก็มุ่งชูอะไรที่จะเป็นวิโรจน์โกลูโมนิดาสุดท้ายเกลี่ยมั้งคุณผู้พิจารณ์ดูงูรูปจะเล่นชิบานในบูธมาบอลลูน วิกเกอร์เจเน่ดูกูอยากชิบูจูดากิเมตุเอกเจก้ากูบอลเนี่ยตีได้อยู่เลยช่วยกันอภิวาเร่ไว้ปีสองวันเลยพี่นี่เกล้าเกล้าเชียงมาโร่รูเบนี่
มองลุยเดี๋ยวไล่เสียท่าเกเรเนี่ยมองลุยเมจินิจิเรเดี๋ยวเมียวชาไปท่าเรชาท่าตีเรเนี่ยจีเลเดี๋ยวกูโจยท่าเรจีเลเมจะท่าตีเรเนี่ยชิวไปบุท่าเรก่อนเดี๋ยวกูโจยท่าเรกูเรเนี่ยจะวุ่นเนี่ยเดี๋ยวเตียนเราเวลาเจ็งชิสักกูเนี่ยโจมาเวจีเลเนี่ยกว่ามีมีพันธุ์ที่เปรบมัวเรมองลุย ก้องมุ่งส่งตะกะตีด้วยชีบากูเปลี่ยนเลยตุ้ยปีตัวเกล้าไปพี่บ้านเลยประมาณจ่อเอาเนี่ยเดี๋ยวตีด้วยตุ้ยกูดูตุ้ยปีตัวเกล้าเนี่ยมาเมาเลยแล้วชีมาเลยเปลี่ยนมาตีมาหนีดิสิยาชีลากันเลยคุยอยู่ก้องส่งตะกะตีด้วยลูกอันนี้เดี๋ยวชีบากูดูรอเปลี่ยนเลยตุ้ยปีตัวเกล้าไปพี่บ้านเลยเปลี่ยนมาตีก็สามารถเลยลูกก็สามารถทำชีเกล้าเนี่ยทาร์คูมาเมาเลย กองมือตรงต้องชาในเกมเราไปพี่บ้านเลยเพราะฉะนั้นมีเนี่ยกูจะพิมพ์เอาตัวเกลือทั้งสองเชิงบุรีมีเนี่ยแต่มาพิชาเกลือเนี่ย อีสูชิวไปบุชาเลยใช่ไหมชินิเกะอีแมนิเวลไปบุชูดาเกะไม่เลยบอลว่าปีกเรียยานิเกะเราเจ้ากูน้องว่าพี่ตาส่งตัวเกะอะไรเนี่ยใช่จริงสุดรู้ยังคงในเรื่องเนี้ยอุสังกูเป็นเลยตุยอยู่ไหมคุยดีอะไรสิเกะไม่เลยใช่ไหมชินิเกะอีแมนิเวลต้องชาบุชูดามาโรต้องชาในยังไม่สิเกะอุ้ม Global Cebu บาสูชิวปีบุชาเร่มองลุยยันหันด้านในเกล้าพี่บาร์เร่อิสูจะชี้ท่าดีเรียมเนี่ยอิสูเว่ชิวปีบุชาเร่อีแมนยูเว่ยาท่าดีเรียมเนี่ยอิสูเดี๋ยวเข้าเลยยาท่าดีเรียมเนี่ยมองลุยเดี๋ยวปีบุชาเร่จีเล่ยาท่าดีเรียมเนี่ยจีเล่ไหมจีเล่จีเร่เดี๋ยวเข้าไปจูด้านในเกล้าพี่บาร์เร่มองลุยเนี่ยจะปีชาเร่ที่พิชเช่ ชิวปีบุชาเร่ปีบุชาเร่ปีบุมัวโร่เจมส์ดีเอ็กซ์ก็ต้องมาจีดูมีอะไรพันธุ์ตัวเกล้าพี่บาร์เร่นี่ด้วยกันเลยนี่ท่าทุกข์อ่ะโร่ยังคงในเรื่องที่แข่งดีกับมุกไกลูเจมส์ดีเอ็กซ์ได้สิ่งกูให้ท้าวจูดาย เนี่ยเจ้าแม่เนี่ยก็สามารถกู้ได้ยาช่วยมาภาษีของเจ้าเนี่ยลูกคนเนี่ยลูกจีนเนี่ยอยู่สากลเราจะเป็นอะไรปีเดียวบ่รูปแบบสีบุตรเนี่ยโอเคไหมแต่มาปีท้ายเราพี่บาร์เนี่ย
substitution for Yangon United FC. Player number 27, Iso, is replaced by player number 8. Taisiga Iso ye niya ma Suleiman wo thae twin thong pyu gai be phit par de. By player number 9, Rufino Sanchez. ပါတယ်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 
Goal we are so happy because we are looking for the first victory of the tournament, you know, and also our head already is too much press, you know, too much frustration because we cannot score, we have a lot of chances and we cannot make and this game, you know, finally we can win and even in the last minute we have to suffer a lot, but at least we get the 3 points. Today we tried the best for this game, but unfortunately we lost with the last time penalty. That's why we are very so sad about it.